အားလုံးပဲမင်္ဂလာပါ။ဗီအိုအန်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေ။ခုတစ်ခါကျွန်တော်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တင်ဘွားအတွက်အရေးပါဆုံးအရာကိုခန့်မှန်းပြောပြပေးမယ့်တကားပေါက်များအကြောင်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဒီအစီအစဉ်မှာပါဝင်ဖို့အတွက်တကားပေါက်၄ခုကိုဖော်ပြပေးထားပါတယ်။ဒီတကားပေါက်၄ခုထဲမှာကိုဖြတ်တန်းသွားလို့တဲ့တကားပေါက်တစ်ခုကိုရွေးချယ်ပေး
ြောပြထားတယ်လဲဆိုတာကိုသိရှင်တယ်ဆိုရင်တော့ဗီဒီယိုအဆုံးအထိကြည့်ပြဖို့တောင်းဆိုလိုက်ပါတယ်ဒီအစီအစဉ်လေးမစတင်ခင်မှာကျွန်တော် YouTube Channel လေးကို Subscribe လေးလုပ်ထားပြီးတော့ဘေးနားကခေါင်းလောင်းလေးကိုပါနှိပ်ထားပေးခဲ့ပါနော်ဒါဆိုရင်အစီအစဉ်လေးစတင်ပါမယ်တကားနံပါတ်1အပြာရောင်တကားပေါက်ကိုရွေးချယ်တယ်ဆိုရင်တော့တင်ဟာဘဝမှာပေးဆက်သူတယောက်ဖြစ်ပြီးတော့ရယူဖို့အတွက်မွေးဖွားလာသူတယောက်မဟုတ်ပါဘူးတငယ်ချင်းမိတ်ဆွေတွေအကူအညီလိုတိုင်းအရင်ဦးဆုံးတတိယခံရသူအားကိုးရသူတယောက်ပဲဖြစ်ပါတယ်ဒီလိုအကူအညီတွေပေးနေတဲ့လောက်ကျေးဇူးမတိတတ်မှုတွေအောက်မှာနေသားကျနေနိုင်ပါပြီတငယ်ချင်းမိတ်ဆွေဆိုရင်လည်းခင်မင်သူနည်းနည်းလေးနဲ့ပဲပျော်အောင်နေတတ်သူတယောက်ပဲဖြစ်ပါတယ်နံပါတ်1တကားခရမ်းရံတကားပေါက်ကိုရွေးရှယ်ခဲ့တယ်ဆိုရင်တော့တင်ဟာကိုကိုကိုကောင်းကောင်းထိန်းချောင်းနိုင်သူတယောက်ဖြစ်တယ်လို့စိတ်ဓာတ်ပြတ်သားသူတယောက်လည်းဖြစ်ပြီးတော့အပေါ်ရန်နင်းဖြူတဲ့အလုပ်မျိုးကိုဘယ်တော့မှမလုပ်တတ်ပါဘူးအရှင်းနဲ့ပတ်သက်လာရင်လည်းခဏတာထက်တဘွားစာလောက်ကိုမန်းတက်လေးရှိတဲ့သူမျိုးပဲဖြစ်ပါတယ်နံပါတ်3တကားပေါက်အနီရံတကားပေါက်ကိုရွေးရှယ်တယ်ဆိုရင်တော့တင်ဟာလူရှိလူခင်ပေါ်များသူတယောက်ပဲဖြစ်ပါတယ်တင်ဘွားမှာတန်ဖိုးထားရဆုံးကပျော်ရွှင်မှုပဲဖြစ်ပါတယ်။တင်ဟာပြိုင်ဆိုင်လိုစိတ်ကြီးသူတယောက်ဖြစ်ပြီးလူအထင်ကြီးလေးစားခံရမှုကလည်းရယူလိုစိတ်ရှိပါတယ်။တခါတလေမှာစိတ်ကြီးတတ်သူတယောက်ဖြစ်မြင်တွေ့ရတတ်ပေမဲ့အရှိရေးမိသားစုအရေးတွေမှာတော့တင်ကနှွေးထွေးတိမ်မွေ့တဲ့သူတယောက်ဖြစ်ပါတယ်။နံပါတ်4တခါပေါက်စီးကွဲရုပ်ပုံပါတဲ့တစ်သားတခါပေါက်ကိုရွေးရှယ်တယ်ဆိုရင်တော့တင်အတွက်ဘဝမှာအစ်စ်တွေကိုလိလစူးစမ်းနိုင်ဖို့အတွက်အရေးကြီးဆုံးပဲပါတယ်။တင့်မှာအကောင်းမြင်စိတ်ပုံများသူတယောက်ဖြစ်ပြီးဘဲတူကိုမှမိခိုတက်လိမရှိပါဘူး။စိတ်တဘောထားကြီးသူတယောက်ဖြစ်ပြီးတကူကောင်းဆန်စိတ်နဲပါသူတယောက်ဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ကျွန်တော်တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့တင့်ဘဝအတွက်အရေးပါဆုံးအရာကိုခက်မှန်းပြောပြပေးမဲ့တကားပေါက်များဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။